ဒီကနေ့ကျွန်တော်ပြောပြမယ့်အကြောင်းအရာကတော့လူတိနဲပေမဲ့တာယာလှပတဲ့တောင်တန်းတွေရှုခင်းအလှတွေကိုပိုင်ဆိုင်ကြပြီးမတူကွဲပြားတဲ့ရိုးရာဝတ်စုံတွေဖြူစင်တဲ့အပြုံးမျက်နှာတွေပိုင်ဆိုင်ကြတဲ့တန်းပလောင်လူမျိုးအကြောင်းပဲဖြစ်ပါတယ်။တန်းပလောင်လူမျိုးတွေဟာမြန်မာနိုင်ငံတမကတရုတ်နိုင်ငံထိုင်းနိုင်ငံတွေမှာပါများပြားစွာနေထိုင်ပြီးအဓိကအလုပ်ကိုင်မှာတစ်ဖက်ဆိုတစ်ဖက်6အချို6စားတဲ့စားတော့ကုန်ပစ္စည်းတွေကိုစိုက်ပျိုးရောင်းဝယ်ပြုလုပ်ကြပါတယ်။ကိုယ်ွယ်ဒီဘာသာမှာဘုံဒဘာသာကိုယ်ွယ်ကြပါတယ်။တို့မှာကိုယ်ပိုင်စာပေရိုးရာရည်ကြည်မှုတွေရှိကျောင်းစာတွေမှာလည်းတန်းစာပေတန်းရိုးရာရည်ကြည်မှုတွေကိုထက်တင်ကြားပေးနေပါလို့သိရှိရပါတယ်။ပွဲလမ်းတစ်ပေမှာဆိုရင်တို့ကိုယ်ပိုင်ရိုးရာအကတွေရိုးရာဝတ်စုံလေးတွေဝတ်ဆင်ပြီးလုပ်ကြကြပါတယ်။ဘုရင်တန်းပလောင်တိုင်းသားမောင်မယ်ရဲ့မတူကွဲပြားပြီးချစ်စရာကောင်းတဲ့ရိုးရာဝတ်စုံလေးတွေနဲ့ရိုးသားဖြူစင်တဲ့အပြုံးမျက်နှာတွေကိုမြင်တွေ့ရမှာပဲဖြစ်ပါတယ်။ဒီလိုချစ်စရာကောင်းတဲ့အပြုံးမျက်နှာနဲ့တာယာလှပတဲ့တောင်တန်းကြီးတွေရှုခင်းလေးတွေကိုကြိုက်နေတတ်တဲ့အလဲပတ်ခီးတွားချင်နေဆိုရင်ကျွန်တော်တန်းပလောင်ဌာနေကိုလာလည်ဖို့ဖိတ်ခေါ်လိုက်ပါတယ်။